first wave လုံးသွားတော့လေအဲအိမ်လုံးတွေလုံးရင်းလုံးရင်းနဲ့ပြောနေရဒါပေမဲ့အခု second wave ကြတော့လေဒီကနည်းနည်းမောလာပြီဗျာတချို့လာတဲ့ခလေးတွေကလေတပြက်စီးတော့မလဲတော့ဘူးအဲ့ဒါကိုကလှဲပြထုတ်တဲ့လူတွေကဘေးကနေမတ်တက်ကလေးရဲပြီးလက်ကလေးပိုင်ပြီးကြည့်နေမိမအကြီးပဲအကုန်လုံးလှုပ်လို့သွားသူတို့အိမ်ကူလာမိမအိမ်ကူလာမသိလို့မေးကြည့်တာပါတဲ့မပတ်တော့လေအိမ်မှာဟိုလုံးဒီလုံးနေပဲအချိန်ကုန်တာတနေ့တနေ့လေဒီခါလေးကြရင်လေဟိုကပေါ့ကိုကအိမ်မှာဟိုအိမ်အကူလည်းမရှိဘူးလေအဲနောက်အဲ့လိုတတကိစ္စလဲကိုပဲနောက်တအိမ်လုံးအဲ့လိုbreakfast lunch dinner ပေါ့နော်အကုန်လုံးချက်တာပြုတ်တာလဲကိုပဲတအိမ်လုံးအိမ်တန်ရှိလဲကိုပဲဆိုတော့တနေ့နေ့မအားဘူးဘာတွေမအားမှလည်းမသိဘူးအဲ့လိုမျိုးပေါ့နော်အဲ့တော့အမကတော့အဲ့လိုပေါ့ဒီ second wave မှာတော့ဟိုပထမတုန်းကတော့လေပထမ first wave တုန်းကတော့လေအဲအိမ်လုံးတွေလုံးရင်းလုံးရင်းနဲ့ပြောနေရပဲဒါပေမဲ့အခု second wave ကြတော့လေလူကနည်းနည်းမောလာပြီဗျာတယောက်တည်းလုံးရမှာများလာတော့အရင်မောလာပြီအာတခါလေးကြလို့ရှိရင်ဒီနေ့ဒီနေ့ပေါ့တခါလေးမဟုတ်ဒီနေ့တော့ယောက်ျားကိုပြောယောက်ျားမနက်ဗန်မနက်ကြရင်တသားကိုနှိုးမယ်သူ့ကိုဒီ online class သင်ရတာဟုတ်ဆိုတော့ online class သူ့ထိုင်ခိုင်းလိုက်မယ်နေခိုင်းလိုက်မယ်ပြီးရင်မိမပြန်အိပ်မယ်လို့သူဒီနေ့တော့ခွင့်တောင်းပြီဒီနေ့ကစပြီဟာဖေဖေလို့အရန်ပင်ပန်းနေပြီလို့မောတယ်လို့အဲ့သူ့ကိုဘသူနည်းကိုဘသူကလှုပ်ခိုင်းလို့တော့ညီငိမ့်နေပါလားကိုကလည်းညီငိမ့်မနေတဲ့အဲ့တော့ကိုပင်ပန်းတာပေါ့အဲ့လိုမျိုးပါဆိုမပန်တော့သူများတွေကတော့ပြင်းလားမသိဘူးအားလားမသိဘူးမပန်တော့မအားဘူးတော့နေမှာအဲ့လိုမျိုးမောနေအမှန်တကယ်ကတော့လေဒါမပန်တော့ဒါအိမ်ဟိုအိမ်အကူဆိုတော့ကိုကလည်းထားခိုင်းတာပဲမပန်ဆိုလည်းထားတာပဲဆိုတော့ပဲအရင်တော့ကဆိုတကယ်ကိုရဲ့ညီမလို့ဖြစ်နေတယ်ဟိုကရဲဘော်လေးစစ်စစ်ဆိုရှိတယ်။ तू ကအိမ်အောင်ကြသွားတဲ့ခါကျတော့သူ့ရဲ့နောက်ပိုင်းမှာလာတဲ့သူတွေကကျတော့ဟိုပါပေါ့ဘယ်လိုခေါ်မလဲဆိုတော့မပန်စိတ်တိုင်းမကြရလဲပါမှာပေါ့နော်။နောက်တစ်ခုကမပန်ကကျတော့အိမ်မှာအဲ့လိုမျိုးဟိုတပြက်စီးလဲရဆိုလဲတချို့လာတဲ့ခလေးတွေကလေတပြက်စီးတော့မလဲတတ်ဘူး။အဲ့ဒါကိုကလှဲပြเออตะไอ้ลงหอบอบัวนี่ลิติอ่ะมาแม่บันโนเองอ่ะต้องแท้สออบอสลัดอบอหน้าอ่ะนี่ไปแล้วสาไปแล้วหลีก็อ่ะนี่สาแห่ปะเลยตะแยโหไอ้อะคันนี่แห่ดุติยะแห่พี่ออกแท้ดิแห่พี่จ้างไต่แล้วกูอ่ะไต่ปะแล้วสงสัยก็กูก็บอกมะม้าเด้ตะหยอกลาเลยลงไล่ตะหยอกลาแล้วโหอ่ะลงแต่ลูกเนี่ยเบี้ยอ่ะนี่มัดตะกะเลแย่ไปเล็กกะเลไปไปจีนี่แม่มายีเป็ดอกลงลงลงซะตูรู้อ่ะไอ้กูล่ะแม่มาไอ้กูล่ะไม่ติดโลเมจีดาบาအဲ့လိုမျိုးပေါ့နော်ကိုခေါ်လိုက်မိတဲ့သူတွေကလည်းအဲ့လိုမျိုးကိုနည်းနည်းပြန်ပြရတာမျိုးလေးတွေရှိတာပေါ့ဆိုတော့ဒါပေမဲ့လည်းဟိုကပေါ့မပန်ကံမကောင်းတာပေါ့နော်အေးအကူကံမကောင်းတာပေါ့ဟုတ်ဆိုမပန်မခေါ်မဟုတ်ခေါ်ပါတယ်ခေါ်တယ်နောက်အဲ့လိုကိုမိသားစုလိုပဲမပန်ဆက်ဆံတယ်မပန်တို့အိမ်ကကြတော့အဲ့လိုမျိုးထားတယ်ဒါပေမဲ့အဲ့လိုဟိုနေကျင်တဲ့လူရှိပေမဲ့လေတချို့ကြတော့လေအမေရတစ်ခုခုဖြစ်အဖေရတစ်ခုခုဖြစ်တို့တို့မှလေမပြန်ချင်ဘဲနဲ့လည်းပြန်ရတဲ့သူမျိုးရှိတယ်မျိုးစုံပေါ့နော်အဲတို့တို့မှလည်းခက်ခဲမျိုးစုံရှိတာပေါ့ကိုကကြတော့လေအဲမရအောင်မပြန်လို့မရဘူးပြန်လို့မရဘူးနေရမယ်ဆိုတာမျိုးမဟုတ်ဘူးပျော်မှနေမပျော်ရင်မနေနဲ့သိလားအဲတစ်ခုခုအရေးကြောင်ရှင်လေအေးပြန်အမအပြေသွားချင်လို့အေးသွားကိုကလေအဲ့လိုမျိုးဆိုအခုနောက်ဆုံးဟိုခလေးမှလေးဆိုလို့ရှင်လေအဲ့လိုပဲသူနေကျင်တယ်ဒါပေမဲ့သူ့အမေကကြတော့အဲ့လိုမျိုးဟိုအိမ်မှာပြန်ပြီးတော့ပဲလှုပ်စီကျင်တယ်ဘောအဲ့ဒါများမောလိုက်တာလို့ကိုဗစ်ကာလထောက်လျှောက်လေးလပိုင်းမှာဒီခလေးမလေးကလာတယ်လေးလ၅လ၆လမပန်တင်းတယ်၃လလောက်နေလဲနေရောပြန်သူ့မေကအဲ့လိုပါဟိုကပေါ့ဟိုကပေါ့ပါခေါ်လဲခဏဆိုခေါ်ပြီးတော့ပြီးခလေးကိုပြန်ပြီးတော့အပေါ်တော့ဆောမာလေးဩဒုက္ခတင်းလိုက်ပြန်လိုက်တော်ပြီလို့ယောက်ျားပြောယောက်ျားရဲ့မမသူတို့ပြောရတာရဲ့လှုပ်ပြရတာရဲ့မောတယ်ကိုကကိုပဲလှုပ်လိုက်တော့မယ်အေးမမအတူတူပဲလေတဲ့ကိုကကိုပဲလှုပ်ရအောင်လာလို့ကဒါတော့ကိုရဲ့ကံမကောင်းတာပေါ့နော်ကိုနဲ့ကံမဆက်တာပေါ့ဆိုတော့လူတွေကတွေးကြတဲ့အချိန်မှာတွေးကြဆုံးကြတယ်ဟောကိုရမယ့်အချိန်ကြရင်လည်းဒါကိုရမှာပဲပေါ့
ဆိုအဲ့ဒါလေးပါမပန်တော့စိတ်ထဲမှာတော့ဘာမှတော့မရှိပါဘူးဒါပေမဲ့လည်းကိုယ်ရင်လာတဲ့လူတွေစိတ်ချမ်းသာရင်ပြီးရောဆိုတဲ့ဟာမျိုးလေးနဲ့တော့မအားတော့နေပါမပြောရင်လည်းပြန်ပေါ့နော်ကိုကလေအမှန်တကယ်ကတော့လေအိမ်မှာဥမာ၄ယောက်ထမင်းစားတယ်စားပြီးလို့ရှင်ထားလိုက်ထားလိုက်အမဆေးမယ်ကဲအဲ့တော့အမဆေးမယ်ဆိုတော့စားပြီးသမားတွေအကုန်လုံးအမတစ်ယောက်တည်းကဲအဲ့လိုဟိုဆေးပြစ်တာပေါ့နော်ခါလေးကြာရင်လေအဲ့ဒီကိုကုတ်ကိုမနေ့ကမနေ့ကမနေ့ကငါလို့စင်တရဲလားလို့ဝစ်ပြီးတော့ငါတပုတ်ရရုံပဲလို့ကိုကုတ်ကိုလေအဲစင်တရဲလားလားမသိဘူးစင်တရဲလားလားမသိငါအဲ့လိုလေးငါစပီကိုချုပ်ခိုင်းမယ်ပေါ့အဲချုပ်ခိုင်းပြီးယောက်ျားလို့ဓာတ်ပုံရိုက်ပေးနော်လို့မမအကူကိုကိုစဉ်းစားနေရဘာဖြစ်ဆိုစဉ်းစားကြည့်ခေါင်းကအစွတ်နဲ့နော်နောက်ဘေးမှာဝင်သွားရင်ခေါင်းစပီနေကြမှာဆိုလို့ဗျာအမြဲတမ်းထမင်းချန်အမြဲတမ်းဒီမှာအမြဲတမ်းဟိုအရှိရကားတဲ့ဟာလေးဝတ်တဲ့ခေါင်းအစွတ်ကလေးအမြဲတမ်းဆော့တာခါကြိုက်တနေ့လုံးအဲ့ဒီဝတ်စုံကြီးနဲ့ကိုကိုစဉ်းစားတယ်မမနဲ့ဆိုလဲဟာချက်ပြုတ်ကျော်လုံးအပြီးဘန်းကင်ပြီးအပေါ်တက်ကိုကိုစဉ်းစားဟဲ့စင်ဒရဲလာလည်းအဲ့လိုပဲထင်တယ်နော်လို့အမှန်တကယ်ကတော့လေဘယ်လို့မဆိုပင်ပန်းတာကြီးပါပဲမပင်ပန်းပဲနဲ့ဥမာဘယ်လို့မဆိုပေါ့နော်မပင်ပန်းပဲနဲ့ပတ်ဆက်ရတဲ့အလုပ်ဆိုတာမရှိပါဘူးစူးစမ်းရတာချင်းတူတူပဲခွန်အားစိုက်ထုတ်ရတာချင်းတူတူပဲမပတ်ဆိုအခုဒါကိုယ့်ရဲ့အနုပညာအလုပ်တွေရက်ထားတယ်ဒါပေမဲ့ကိုယ့်ရဲ့မိသားစုတောင်မှဒီပြစီလဲဆိုလဲတအိမ်လို့ကိုလှဲလဲပြီးလက်ကောက်ဝတ်ကလေးတွေနားနေရပဲလေသိရမလားပြီးကြဲတိုက်ဆိုလဲဒီနေ့ကတော့အမအဲ့လိုဟိုပါပေါ့တပတ်အပိုင်းနေနဲ့အမကတိုက်တာများတယ်အိမ်မှာကိုယ့်ဟာကိုလက်နဲ့ပေါ့နော်ဒါမဲ့အဲ့ဒါကောက်ကပြောတယ်မမရဲ့တိုက်ပါကြဲတိုက်တယ်ဝင်မယ်ခိုက်ကြဲကြဲတိုက်တယ်နဲ့ကြတော့လေလေမပတ်အားမရတာပေါ့နော်အမဒါပဲစိတ်ကိုရှော့တဲ့ကောက်ကစိတ်ကိုရှော့ပြောင်နေတာပဲတဲ့ဘာဖြစ်လဲပေါ့ဆိုအဲ့လိုမျိုးဆိုအဲ့လိုကြဲတိုက်တယ်လေးနဲ့ဒီနေ့တော့အဲ့လိုတိုက်ပေါ့ညီမလေးဒါမပတ်တယောက်တည်းလောရတာမဟုတ်အိမ်နောင်ရှင်မာတိုင်းလောရတယ်အဲ့လိုမထူးဆန်းဘူးဟိုကြောက်ကြဟဲ့ငါလည်းလောက်ရတာပဲသူအပေါ်တွေပြောတယ်ဖြစ်မယ်တကယ်ကြရင်ကြတော့ဒါအိမ်အောင်ရှမဖြစ်လာရင်လောက်ကိုလောက်ရမယ်လောက်ကိုလောက်ရမယ်ဆိုကိုယ်ရိုက်နှက်ပြီးခိုင်းတာမဟုတ်ဘူးချစ်ချင်းမြတ်တာပေါ့အမှန်တကယ်မလုပ်လဲရတာပဲညီမလေးဒါပေမဲ့လည်းဟိုမိမတယောက်ရဲ့စိတ်ပေါ့မိခင်တယောက်ရဲ့စိတ်ဝင်သွားတယ်လို့ပဲမမှန်ရတော့စိတ်ထဲမှာအမတွေးတာပေါ့နော်အရင်ပြင်မှန်းရင်လည်းနားလို့ရတာပဲကိုယ်ရိုက်နှက်ခိုင်းနေရမှာမဟုတ်တာအဲဒါပေမဲ့အဲ့လိုမျိုးပေါ့ကိုကလည်းအဲ့လိုမျိုးအိမ်မှာဖုန်တစ်ဆက်မရှိရဖုံတက်နေမကြိုက်ဘူးဆိုတော့ကိုယ့်ရဲ့စိတ်ပေါ့ကိုယ့်စိတ်ကကိုယ့်ကိုခိုင်းနေတယ်လို့ဖြစ်နေတော့နည်းနည်းပင်ပန်းတာပေါ့6လလောက်ရှိပြီလေအဲ့လိုဒီအိမ်အလုပ်တွေနဲ့နပန်းတက်တယ်ဟိုတနေ့ကလည်းအဲ့လိုပဲမပန်ကိုဖျားစာရွတ်တဲ့အချိန်ပေါ့နော်မဟာသမယတုပ်လေးရွတ်တဲ့အချိန်လေးမပန်လေစိတ်တောင်းမကောင်းဘူးမပန်အဲ့လို live လွှင့်ပြစ်တာပေါ့နော်ကျိုးတစ်ချောင်းနဲ့ဖျားရှိခိုးလို့တဲ့ဟိုအားလုံးကလေဒါမရှိခိုးတင်ဘူးပေါ့နော်ဖျားရှိမှဆိုอ๋อกูม้าดาบ่เนาะอีบ่เนาะพยาชิโกยเนาะยีโมโชอมารุอมาบะมาวันสักกะเลวิ่บ่พยาสินชื่อมาอะหลูชื่อบ่มะปั่นด้วยเฉยไม่ชื่ออูอมาเลยกูอ่ะดากูเอ็งนี่เอ็งจีเนี่ยเว้ยบ่พยาชิโกไล่ดาเว้ยบ่ပြောชินในตะบัวแม่อ๋อดาตรุก็เลยก้าวเสียชินโลดิโลมินทมี้ซอดิโลหล่ะๆเลยบะมาซันซันเลยพยาชิโกนี่ดาเลยเว้ยตรุก็มีชินมาบ่โลဒါသူတို့အပြစ်မဟုတ်ဘူးလေတိလာကိုမအားတဲ့ကိုအပြစ်ပေါ့အဲအဲ့လိုမျိုးလေးပဲမပန်စိတ်ထဲမှာအဲ့လိုဖြစ်လိုက်တာပေါ့နော်ဆိုအဲ့လိုမျိုးလေးပေါ့အများကြီးပဲဒီကိုဗစ်ကာလမှာကိုလောက်ရတာတွေကြုံရတာတွေ